ကျေးဇူးပြုရနိုင်စင်ပါရှင်မြန်မာတိုင်းငံလုံးအင်မတန်ပူပြင်းတဲ့အဖို့တန်ကိုခန်းဆောင်နေရကြောင်းဒီဟာတိတိမှတည်ပြီးဖို့ချက်များရသိရပါတယ်ဘလို့ဖြစ်တာတုံဘလို့ဘလို့ဘလို့ဖြစ်တာတုံဘလို့ဖြစ်တာတုံဘလို့ဘလို့ဘလို့ဖြစ်တာတုံဟာတငယ်ချင်းပြောပါအောင်ချင်းနေဘလို့လဲမင်းရွှတ်တီတွေဘာတွေရလို့ငါတငယ်ချင်းကြီးကောင်းစားနေချင်းရေရအဲ့ဒါလောက်လည်းမဟုတ်ပါဘူးမင်းပြောသလိုမဟုတ်ပါဘူးယတိဦးလူပူရတဲ့ဂျားတဲ့ဖုန်းကွဲသွားလို့အဟုတ်ငါယူမင်းဖုန်းကဘလို့ဖြစ်တာတုံမင်းဖုန်းကဘလို့ဖြစ်တာတုံပကြအပ်တဲ့ကန္နာရမစာပတ်ခံတယ်လို့အဖြစ်ကရှုံးအဲ့ဒါလို့တော့မပြောပါနဲ့ကွာသူ့ရှေ့မှာမကောပါနဲ့ကွာအာမကမရှိတဲ့ဆိုင်မှာသူဝယ်မိလို့ငါပဲမှောက်တယ်အာအဲ့ဒါလောက်ကြည်ကွဲတာကြည်ကြအခုခေတ်ဈေးဆိုမလွယ်ဘူးကိုလူမင်းစော်ကိုစူနေလို့လဲပြန်ကောင်းမလာဘူးဘာမှကိုမထူးဖုန်းကွဲရင်လဲပြလိုက်ဒါမျိုးကအနှိမ့်ဆက်သဘောအတိုင်းခါရဲငါလမ်းညွန်လိုက်မယ်အခုပဲသွားဝယ်ဂလိုပဲမို့ပါဂလိုပဲ190ဂလိုပဲ190မကွေးရင် free လေးလည်းပေးတယ်အာမကန်ကျန်တဲ့ဖုန်းဆိုင် global global 190 global 190မကွေးရင် free လေးလည်းပေးတယ်အာမကန်ကျန်တဲ့ဖုန်းဆိုင် global မန္တလေးမြို့35လမ်း83 84ချမရှိတဲ့ကျမတို့ global mobile ရဲ့အလက်ထရောနစ်မှကြိုဆိုပါရစေ။ဘာကြောင့်မဲကွဲကွဲကွဲတနင်းလို့ကွဲကွဲကွဲရိုက်ပြီးတော့ခွဲခွဲခွဲ global မှာလာပြန်လဲဘာကြောင့်မဲကွဲကွဲကွဲတနင်းလို့ကွဲကွဲကွဲစိတ်ပါလို့ရိုက်ခွဲရင်တော့မှန်လဲပေးမဲ့ဖုန်းဆိုင် global global 190 global 190မကွဲရင် free လေးပေးတဲ့အာမကန်ကျန်တဲ့ဖုန်းဆိုင် global global 190 global 190မကွေးရင် free လေးလာပေးတယ်အာမကန်ကျန်းတဲ့ဖုန်းဆိုင် global global 190 global 190မကွေးရင် free လေးလာပေးတယ်အာမကန်ကျန်းတဲ့ဖုန်းဆိုင် global global 190 global 190မကွေးရင် free လေးလာပေးတယ်အာမကန်ကျန်းတဲ့ဖုန်းဆိုင် global ယုံကြည်စိတ်ချရမှုမှာနံပါတ် 1 global mobile and electronic